မင်္ဂလာပါခင်ဗျာ။ဝေါ်ကိုရီးယား YouTube Channel ကနေပြီးတော့လိုက်လဲစွာကြိုဆိုလိုက်ပါတယ်။ဒီကနေ့မှာတော့ Public Agency တွေကိုလုပ်ပိုင်ခံပေးလိုက်တဲ့ E73 Visa ပညာရှင် Visa ဖြစ်မြန်မာလူသားများကိုရီးယားနိုင်ငံသို့စစ်လွေးအခြေအနေဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တင်ပြမှာဖြစ်ပါတယ်။ခုတလောမှာမြန်မာနိုင်ငံကဒီ E73 Visa နဲ့မကြခင်လာရတော့မယ်ဆိုပြီးတော့မှသတင်းထွက်နေတဲ့အချို့တွေကဟိုအဖွဲနှစ်ဖွဲရောက်သွားပြီလို့ဆိုတဲ့ဟာတွေလည်းရှိတယ်။ဆိုတော့ဒါတွေကဘလို့အခြေအနေရှိလဲဖြစ်နေလားဆိုကျွန်တော်ကြားသိရှိရတဲ့ဒီသတင်းများနေပြီးတော့မှဆက်ဆက်ပြီးတော့ကျွန်တော်ဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်။ကိုရီးယားနိုင်ငံဟာသူ့နိုင်ငံမှာလိုအပ်တဲ့ဒီကျောင်းကျင့်ပညာရှင်များကိုဒါနိုင်ငံသားများကိုခံထားဖို့နိုင်မှုရအတွက်ရခင်ကတော့ကိုထရာလို့ခေါ်တဲ့ကိုရီးယားနိုင်ငံစီးပွားရေးနဲ့ရင်းနှီးမြှုပ်နှံမှုမြင့်တင်ရေးအေဂျင်စီကနေပြီးတော့မှတောင်းယူဆောင်ရွက်ခဲ့တာဖြစ်ပါတယ်။ဒါအစိုးရရဲ့အဖွဲ့အစည်းဖြစ်ပြီးတော့မှအစိုးရအချင်းချင်းအစိုးရဌာနအချင်းချင်းဆက်သွယ်ပြီးတော့ဆောင်ရွက်ခဲ့တဲ့သဘောဖြစ်ပါတယ်။ဒါပေမဲ့ကိုရီးယားနိုင်ငံရဲ့လုပ်ငန်းရှင်များရဲ့တင်ပြချက်အရဒီလိုကိုထရာကနေတဆင့်ဆောင်ရွက်တာဟာဆိုလို့ရှိရင်ဒီကြောက်ကြမှုတွေအများကြီးရှိနေတဲ့အတွက်ကြောင့်မို့ဒီအချင်းကြီးနဲ့မြန်မာဆန္ဒကိုရရှိနိုင်မှုအတွက်ဒီ E73 visa နဲ့ကြောင်းကျင်လုပ်သားများပညာရှင်များခေါ်ယူရမှာအေဂျင်စီတွေကိုပုတ်လိုက်အေဂျင်စီတွေကိုလက်ပေးတင်တယ်လို့တောင်းဆိုကြတဲ့အတွက်ကိုရီးယားအစိုးရကနေလို့ငွေနဲ့နှစ်ကနေခွင့်ပြုလိုက်တာဖြစ်ပါတယ်။အခုဒီခါမှာဒီအစိုးရဒီပါဝင်ဆက်ဖက်မှုမရှိတော့ဘဲနဲ့ပုတ်လိုက်အေဂျင်စီအချင်းချင်းခေါ်ယူပြီးတော့ခံထားတဲ့အစနစ်ဖြစ်နေပါတယ်။ဒီနေရာမှာမြန်မာနိုင်ငံမှာတော့ဒီ E73 visa နဲ့ဆေးလွတ်ဖို့ရအတွက်ဒီခွင့်ပြုမိရထားတဲ့ကုမ္ပဏီကတော့ Eris Marine ကုမ္ပဏီတစ်ခုတည်းရှိကြောင်းသိရှိရပါတယ်။ဆိုတော့အခုခါမှာဆေလုဖို့အတွက်ဒီအပြင်မှာကောလာဟလစကားတွေကြားနေပေမဲ့ကျွန်တော်ကြားသိရတဲ့သတင်းစကားများအရတော့ဒီလိုဆေလုမြန်မာနိုင်ငံသားများကိုကျွမ်းကျင်ပညာရှင်များအနေဖြင့်တော့လကောင်းလုပ်သားများအနေဖြင့်လကောင်းတင်မောသားများအနေဖြင့်လကောင်းဟုတ်ဒီနိုင်ငံသားတို့ဆေလုမယ်ဆိုလို့ရှိရင်အစိုးရကနေပြီးတော့မှဒီဆေစစ်ကြီးကြမှုတွေလုပ်ပေးနေပါတယ်။ဘာဖြစ်လို့ပေးတယ်လဲဆိုလို့ရှိရင်ဒါကျွန်တော်အနေနဲ့အဲယူဆကတော့ဒါလုတ်တင်တယ်လို့ယူဆပါတယ်ဘာဖြစ်လို့လဲဆိုတော့ရခိုင်တော့ကဒီဟိုရခိုင်ရခိုင်တော့ဆိုရင်2002ခုနှစ်က2006ခုနှစ်တုန်းဖြစ်သွားတာပါဒီမြန်မာနိုင်ငံကဒီအစွတ်ဝန်ကြီးဌာနတစ်ခုနဲ့ပူးပေါင်းပြီးတော့ဒီကိုရီးယားနိုင်ငံကိုဒီကြောင့်ကျင်းတင်သန်းသားများဆိုပြီးလွတ်ပါတယ်အမားတင်သန်းသားမှုတွေနဲ့ကိုရီးယားနိုင်ငံမှာစေယုံအလုပ်ယုံတွေမှာခိုက်စီပြီးတော့မှဒီလာစားကိုတင်နာလာတာဆိုပြီးတော့အဲဒီမှာဒေါ်လာ400ဒေါ်လာကြီးတော့မြန်မာငွေနဲ့ပြင်တော့အများကြီးဖြစ်ပေမဲ့ကိုရီးယားနိုင်ငံမှာတော့ဒါ4သိန်းကျော်ကျော်ဆိုတာလာစာရဲ့4ပုံတစ်ပုံတော့မရှိတဲ့ဝင်ပေးမှုဖြစ်ပါတယ်။ဒါတော့ဒီကဏ္ဍတွေကိုအခြားပုဂ္ဂိုလ်တွေသိရှိတော့ပြီးတော့မှဒီဥပဒေရတောက်ဆိုရဲ့အခါမှာဒီဆာမြန်ရှစ်ပုံလို့ခေါ်တဲ့ဒီစားတကုံဆာမြန်ရှစ်ဒီစားတကုံလုံကအစုရှိရင်ဒါဥပဒေနဲ့ညှိစုပြီးတော့မှဒါတရားစွဲဆိုခံရတဲ့အနေအထားရှိပါတယ်။နောက်တခြားနိုင်ငံဖြစ်စဉ်လည်းရှိပါတယ်။နောက်အဲတင်မောသားများစစ်လူခါမှာလည်းဒီလိုအချက်လက်တွေအများရှိပါတယ်ဟိုစစ်လူတဲ့ကမသူဒီမဲလက်တာလို့ခေါ်တော့ဗျာဒီကကိုရီးယားလုံမရှင်တွေကနေပြီးတော့မှလို့သမားဗင်းရောက်စစ်လူပြေးပါသူဘယ်လိုလာစားတွေပြေးပါမယ်ဘယ်လိုစာချုပ်တွေရှိပါဆိုဆိုဒီ MNV မှာပါတဲ့အချက်လက်တွေဘယ်လိုလိုရှိပါလဲဆိုတော့အဲ့ဒီအချက်လက်တွေနဲ့ကိုက်နေခြင်းရှိမရှိမြန်မာအစိုးရဘက်ကနေပြီးတော့မှဟိုမြန်မာလုံသားများကိုစားစစ်ဆေးပေးပါတယ်အတည်ပြုပြီးပေါ့ဒီဘက်ကနေပြီးတော့မှဒီမဲလက်တာပါအချက်လက်များနဲ့ကိုက်နေတယ်ဥပဒေများညှိညွတ်ပါတယ်လို့ထောက်အောင်ချက်ပြီးမှမြန်မာနိုင်ငံဘက်ကအလုပ်တော်ဆီလူခွင့်ရရှိတာဖြစ်ပါတယ်။နောက်ပြီးတော့အခုလောလောဆယ်မှာကိုကြားသိနေရတာကတော့ဟို H2 visa တွေပေါ့ဗျာဟိုမြန်မာနိုင်ငံကနေပြီးတော့အင်းအကူဒါမှမဟုတ်ရင်အဟောက်နတ်စ်တွေပေါ့အင်းဒီနတ်စ်မတွေဆိုပြီးတော့မှဟိုကန်လန်းထားတာရှိတယ်လို့ဆိုပါတယ်။ပေးမဲ့ဒေါ်လာပေးမဲ့ငွေကဒေါ်လာ900လို့ဆိုပါတယ်။ဆိုတော့မြန်မာငွေနဲ့တွက်ကြည့်တော့အများကြီးဖြစ်ပေမဲ့ကိုရီးယားနိုင်ငံမှာတော့ဒီ minimum wages ခေါ်တဲ့အနည်းဆုံးပေးရမယ့်လစာအောက်ကိုတတ်မှတ်ပေးချင်လို့မရပါဘူးပြည်ရှိကဲဘာလို့ရှိဥပဒေနဲ့ညှိစုံပါလဲညှိစုံလို့ရှိရင်ချုပ်ဆိုစားတဲ့အလုပ်စာချုပ်တွေရောဒီဟိုဒီသဘောလို့စာချုပ်တွေအမျိုးမျိုးအကုန်ပြတ်ဟိုအကုန်အကျုံးဝင်တော့ဗျာသူကမူရှိုးပေါ့ဟိုဒီအာနိသင်မရှိတော့ဟိုပြက်ပြက်ပါတယ်အဲ့လိုအစိုးရဒီလိုအချက်လက်တွေမဖြစ်စေဖို့အတွက်အစိုးရကနေပြီးတော့အကြီးကြပ်ပေးနေပါတယ်ဆိုတော့အဲ့လို
ကြည်ကြပ်ပြနေတဲ့အခါမှာဒီ E73 visa မှာလည်းအစိုးရကနေပြီးတော့မှမြန်မာလူ့ကမဝန်ကြီးဌာနကနေပြီးတော့ကြည်ကြပ်ပြနေကြောင်းသိရှိရပါတယ်ဆိုတော့မြန်မာကိုရီးယားအစိုးရကနေပြီးတော့မှကိုရီးယားအစိုးရမဟုတ်ပါဘူးဒီ agency ကနေပြီးတော့မှခေါ်လိုက်တဲ့မြန်မာလုပ်သားများအရေးအတွက်ကိုမြန်မာ agency တွေကနေပြီးတော့ရှောက်ဖွေပြီးတော့မှသူတို့ဒီဘက်ကိုဒီဒေတာတွေလွှဲပြောင်းပေးပါတယ်ဒီဘက်ကနေစစ်ဆေးပြီးတော့မှဒီကိုရီးယားဒီ immigration နဲ့ဒီကနိပရိုကော်မတီရှိပါတယ်နိပညာဝန်ကြီးဌာနပူးပေါင်းပြီးတော့မှဒီစီစီကော်မတီကိုတည်ထောင်တာကမှကော်မတီကနေပြီးတော့မှစီစီဘယ်လို့ခေါ်တဲ့ပြောင်းထုတ်ပြန်တက်တင်ကလက်မှတ်ကိုချပေးတာဖြစ်ပါတယ်ဆိုတော့အခုလက်ရှိကြားသိရတဲ့အခြေအနေအရဆိုလို့ရှိရင်ဒီဘက်ကမြန်မာဘက်ကနေပြီးတော့ဒီ demand letter လို့ခေါ်တဲ့ဒီလုံသားလိုအပ်ချက်အစည်းအဝေးကိုပြပို့ထားပြီးမြဲလိုအပ်ချက်အစည်းအဝေးများအပေါ်မှာစီစီခံနိုင်ရအစင်းနေမဖြစ်သေးဘူးဆိုတဲ့အကြောင်းကိုသိရှိရပါတယ်ဒါကြောင့်မို့လောလောဆယ်မှာတော့လာရန်မရှိသေးဘူးလို့ဟိုကြားသိရပါကြောင်းတင်ပြအပ်ပါတယ်ခင်ဗျာဒါအပြင်အခုမြန်မာပြည်ကနေပြီးတော့အသင်းနဲ့အဖွဲ့နှစ်ဖွဲ့အောင်ဆင်လွတ်ထားပြီဆိုတာလည်းမဖြစ်နိုင်ဘူးလို့ကျွန်တော်အနေနဲ့ယူဆပါရစေအကြောင်းတင်ပြရင်းနဲ့ဒီမှာညီကောင်ချုပ်ပါတယ်ခင်ဗျာအားလုံးကျမ်းမှချမ်းသာကြပါစေ